ကချင်ပြည်ဝိုင်းမိုမြို့နယ်ထဲကကုန်တွေရင်းနဲ့စစ်ရဲ့အရာအရေးပါတဲ့စစ်ကောင်စီရဲ့တပ်စခန်းတွေနဲ့တနိုင်းမြို့နယ်ထဲကတပ်စခန်းတွေကိုကချင်လွတ်လပ်ရေးတပ်မတော် KNA ကတိုက်ခိုက်သိမ်းယူလိုက်တယ်လို့ KNO KNA ကပြောပါတယ်။ကုစိုးဝေးကတင်ဆက်ပေးထားပါတယ်။ဝိုင်းမိုမြို့နယ်ထဲကစခန်းတွေကိုဇွန်လ17ရက်နေ့မနေ့ပိုင်းမှာ KNO KNA တပ်မှ၅လက်အောက်ခံတပ်တွေကတိုက်ခိုက်သိမ်းယူခဲ့တာလို့ KNO KNA ကပြောပါတယ်။အခုသိမ်းယူလိုက်တဲ့ဝိုင်းမော့မြို့နယ်ထက်ကတက်စကန်တွေဟာကမ်ပိုင်တီနယ်ဆက်ကုံသွေးရေးလမ်းကိုထိန်းချုပ်ထားတဲ့တက်စကန်တွေဖြစ်တယ်လို့စစ်ရေးအရေးပါတဲ့စကန်တွေလည်းဖြစ်တယ်လို့ KOKA တာဝန်ရှိသူကပြောပါတယ်။ဝေချောင်းကထက်73မိုင်လို့ခေါ်တဲ့ရှိခွေနဲ့ကမ်ပိုင်တီသွားတဲ့လမ်းဆုံမှာစုပေါင်းကိတ်ကြီးရှိတဲ့အဲဒီစုပေါင်းကိတ်မှာဟန်တိုင်းနေတဲ့ဒီပို့စကူပေါ်တော့အဲ့ဒါကိုသိလိုက်တာဖြစ်ပါတယ်။အဲဒီဝိုင်းမော်နဲ့စတုံးဘက်သွားတဲ့လမ်းကတော့ကမ်ပိုက်ကြီးလမ်းဖြစ်ပါတယ်။အဲ့လေကျုပ်ပြည်နဲ့ညီသားကုံတော်ရဲ့လမ်းကြီးဖြစ်ပါတယ်။ဒါတော့ကုံတော်ရဲ့အတွက်လည်းရင်းကြီးတဲ့ခါဖြစ်မှာပါအဲ့ဒါတစ်ချက်။နောက်စီရဲနဲ့ပတ်သက်လို့တော့အဲ့ဒီလမ်းတစ်ခုလုံးကိုလုံခြုံရေးယူထားတဲ့ခါလည်းဖြစ်ပါလား။စတုံးမြို့တစ်ခုလုံးကိုထိန်းချုပ်ထားတဲ့စစ်တပ်ဗျူဟာဂုံးပါဝင်တက်စကန်900လောက်ကို KIA နဲ့ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာကြောင့်ဝိုင်းမော်နဲ့စတုံးတကြောမှာစစ်ကောင်စီတပ်ကင်းစင်နယ်မြေဖြစ်သွားပြီလို့ဆိုပါတယ်။ဝိုင်းမော်မြို့နယ်ထဲကစစ်ကောင်စီတက်စကန်တွေကိုသိမ်းယူနိုင်ခဲ့တယ်လို့တနိုင်းမြို့နယ်ထဲမှာလည်းစကန်သိမ်းတိုက်ပွဲကိုဆင်နွှဲခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်။တနိုင်းဘက်ကတော့ဟိုတရင်မော်ရွှေမော်ဘက်မှာရှိနေတယ်ကျွန်တော်တို့ချင်းနာခေါ်နေတော့ခလုံးပေါင်းလို့ခေါ်တဲ့ဖန်ကိုတင်တာဖြစ်ပါလေတနိုင်းမြို့နယ်ထဲကစစ်ကောင်စီတက်စကန်ကိုတော့ KOKA တက်မာနေလျောက်ခင်တက်တွေကဇွန်လ10ရက်နေ့ကတည်ယူနိုင်ခဲ့တယ်လို့ပြောပါတယ်စကန်တွေတစ်ခုပြီးတစ်ခုလက်လို့ဆုံးရှုံးနေရတဲ့စစ်ကောင်စီတက်ကတိုက်ပွဲတွေထဲလက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကိုအရင်ကတည်းကပိုပြီးလုပ်နေတယ်လို့ဒေသခံတွေနဲ့ KOKA တာဝန်ရှိသူကပြောပါတယ်